ပိုင်းတကုံရဲ့မင်္ဂလာသတင်းနဲ့ပတ်သက်ပြီးအခုလိုမျိုးပဲဟောပြောချက်ထုတ်လာခဲ့တဲ့နဂါမေတော်အီမီဆန်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါရှင်ဘောင်းမစ်နောင်းကနေပြန်လဲကြိုဆိုလိုက်ပါရယ်အားလုံးရဲ့ချစ်တော်နဂါမေတော်အီမီဆန်ကတော့အရာရာကိုကြိုတင်သိမြင်နိုင်စွမ်းရှိသူဖြစ်ပြီးတော့သူမရဲ့အစွမ်းတွေနဲ့လည်းဟောကိန်းတွေထုတ်တတ်တဲ့သူတယောက်ဖြစ်ပါရယ်အခုနောက်ပိုင်းမှာတိတ်ပြီးတော့ပူကတ်တာမျိုးမရှိပဲငြိမ်နေခဲ့ပဲမလဲတကယ်တလေမှာတော့သူမရဲ့အစွမ်းတွေကိုထုတ်ပြခြင်းနဲ့စိတ်ကထိန်လို့မရနိုင်ခဲ့ပါဘူးဒါကြောင့်အခုလက်ရှိမှာပရိသတ်တွေကြားမှာအရန်အားကြနေရတဲ့ပိုင်းတကုံနဲ့သူရဲ့ချစ်သူကောင်မလေးတို့ရဲ့မင်္ဂလာသတင်းပေါ်မှာသူမရဲ့အစွမ်းနဲ့အာရုံခံပြီးတော့အခုလိုမျိုးပဲဟောပြောချက်တစ်ခုထုတ်လာခဲ့ပါတယ်ပိုင်းတကုံနဲ့သူရဲ့ချစ်သူကောင်မလေးတို့က၄နှစ်ကျော်ကြာချစ်သူတွေအဖြစ်လက်တွဲခဲ့ကြတာဖြစ်ပြီးတော့အခုချိန်မှာတော့ပိုင်းတကုံရဲ့ကတိအတိုင်းတံပိုးထားပြီးတော့လက်ထခွင့်တောင်းလာခဲ့တာဖြစ်ပါတယ်။ရုတ်တရက်ဆန်စွာနဲ့လက်ထခွင့်တောင်းတဲ့သတင်းတက်လာတဲ့အချိန်မှာတော့ပရိသတ်တွေလည်းမယုံနိုင်အောင်ဖြစ်ပြီးတော့အယံအံအားတင့်သွားခဲ့ကြပါတယ်။ပိုင်းတကုံကလည်းနှမျောနေခဲ့ကြပေမဲ့ချစ်တဲ့မိန်းကလေးနဲ့ပျော်ရွှင်သားရတဲ့မိသားစုဘဝလေးကိုတည်ထောင်နိုင်တော့မှာဖြစ်တာကြောင့်အားလုံးကတော့ထပ်တူဝမ်းသာပေးနေခဲ့ကြပါတယ်။အဲ့ဒီအချိန်မှာနဂါမေတော်အီမီဆန်ရောက်ရှိလာခဲ့ပြီးတော့ပန်ဒဂွန်တို့ရဲ့အခြေအကျိစနဲ့ပတ်သက်ပြီးသူမတွေ့မြင်နေတာတွေကိုအခုလိုမျိုးဟောပြောလိုက်ပါတယ်အီမီဇန်ရဲ့ဟောပြောချက်တွေအရဆိုရင်တော့ပန်ဒဂွန်တို့ရဲ့အခြေအနေကအရန်ကိုတာယာဖြောင်ပြိုးမှဖြစ်ပြီးတော့လက်ထပ်မယ်ဆိုရင်လည်းလက်ထပ်လို့ရနေပြီလို့သိရပါတယ်ပိုင်းတကုံကသူရဲ့ချစ်သူကောင်မလေးပုံမှာအခုလိုမျိုးသစ္စာရှိစွာနဲ့လက်ထပ်ခွင့်တောင်းခဲ့တာဖြစ်ပြီးတော့မှန်ကန်တဲ့မြတ်တာတရားတွေကြောင့်သူတို့နှစ်ယောက်ရဲ့အခြေခရီးလမ်းကတာယာမယ်လို့အီမီဆန်ကဟောပြောချက်ထုတ်ခဲ့ပါတယ်။ပိုင်းတကုံရဲ့အသက်အရွယ်ကအခုဆိုရင်28နှစ်ရှိပြီဖြစ်တာကြောင့်တည်ငြိမ်ရင်းချက်ပြီးတော့ကိုဘာသာကိုစင်စါဆုံးဖြတ်နိုင်တဲ့အရွယ်တစ်ခုရောက်နေပြီဖြစ်တဲ့အတွက်လက်ထပ်ဖို့လည်းတင့်တော်နေပြီလို့ဟောပြောလာခဲ့ပါတယ်။ပိုင်းတကုံရဲ့ချစ်သူမင်းကလေးကလည်းပိုင်းတကုံခက်ခဲနေတဲ့အချိန်တွေမှာဘေးနားကနေရှိနေပေးခဲ့ပြီးတော့နားလည်မှုရှိရှိနဲ့လက်တွဲခဲ့သူဖြစ်တဲ့အတွက်ရွေးချယ်မှုကလည်းမှန်ကန်ကြောင်းထောက်ခံပြောဆိုလာခဲ့ပါတယ်။အီမီဆန်ကလည်းသူတို့စုံတွဲလေးကိုကြည့်ပြီးတော့အရန်အားကြနေခဲ့ရတဲ့အတွက်သူမကိုယ်တိုင်လည်းလက်ထပ်ခွင့်တောင်းခံခြင်းနဲ့စိတ်တွေတဖွာဖွာပေါ်ပေါက်လာတယ်လို့ဆိုပါတယ်။ပန်ဒဂွန်ကသူ့ရဲ့ချစ်သူကောင်မလေးကိုတောင်ကိုရီးယားရဲ့နာမည်ကျော်ဟန်မြင့်နဘေးမှာလက်ထပ်ခွင့်တောင်းခဲ့တာကိုအယံအားကြတဲ့အတွက်သူ့မှာအလဲကျလာရင်တော့မြစ်แท้ကိုဆင်းပြီးတော့လက်ထပ်ခွင့်တောင်းခံမယ်လို့လည်းပြောခဲ့ပါတယ်တခြားလူတွေကတော့အခုလိုမျိုးတယောက်ပြီးတယောက်အစွန်ထုတ်သွားခဲ့ပြီဖြစ်တာကြောင့်မကြခင်မှာသူမရဲ့အလဲကိုရောက်ရှိလာမလားဆိုတာကတော့ကိုဘာသာကိုကြိုတင်နမိတ်ဖတ်နိုင်ဖို့ခက်ခဲသေးရလို့ဆိုပါတယ်အခုဆိုရင်တော့ပိုင်းဒီကွန်တို့ချစ်သူဇုံတွေလေးကိုကြည့်ရတာကအရန်ကိုမှစိတ်အေးချမ်းပြီးပျော်ရွှင်သားရမယ်လို့တွေးမြင်နေကြတဲ့အတွက်နှစ်ယောက်သားကမကြခင်မှာလက်ထတော့မယ်ဆိုရင်လည်းတင့်တော်နေပြီလို့ဟောပြောချက်ထုတ်ခဲ့ပါတယ်သူများတွေပုံမှန်လိုက်ပြီးတော့ဟောပြောချက်ထုတ်နေတဲ့နဂါမေတော်အီမီဆန်တယောက်သူမကိုယ်တိုင်ကတော့ဘယ်မြစ်ထဲမှာလက်ထပ်ခွင့်အတောင်းခံရမယ်လို့ထင်မြင်မိလဲဆိုတော့ပရိသတ်ကြီးတို့ရောပြန်ပြီးတော့ဟောပြောချက်ထုတ်သွားခဲ့ကြပါအောင်ရှင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ရှင်